ဒါပေါ်မျိုးနေပေါ်ထွန်းဆန်ရက်ွက်ရှိလူမှုကူညီအသင်းပေါ်ထွန်းဆန်ရုံတွင်မှအမျိုးသားတအူးတန်းနှင့်ပြစ်ခတ်ခံရပြီးပြစ်ခတ်ပြောပါတီမှတန်းနှင့်မျိုးနေစီမံအုပ်ချုပ်ရေးအဖွဲ့ဝင်တအူးတန်းနှင့်ပြစ်သက်ခံရမှုဖြစ်ပွားခဲ့တယ်လို့သိရပါတယ်။ဒါပေါ်မျိုးနေပေါ်ထွန်းဆန်ရက်ွက်အောင်သိတိစီရီတော်မဟုတ်မိတာပလဖုန်ကြီးကြောင့်ပေးရှိလူမှုကူညီအသင်း ပေါ်ထွန်းဆန်ရုံမှမိလာနှစ်ရက်နနက်9:00ခန့်ကအမျိုးသားတအူးတန်းနှင့်ပြစ်ခတ်ခံရမှုဖြစ်ပွားခဲ့တယ်လို့အဆိုပါရက်ွက်နေသူများထံမှသိရပါတယ်။တန်းနှင့်ပြစ်ခတ်ခံရသူမှအဆိုပါလူမှုကူညီအသင်းဒုတိယဥက္ကဋ္ဌဦးအောင်ဖြိုးစိုးသူဖြစ်ပြီးအသက်50နှစ်ခန့်ရှိပြီဖြစ်ကြောင်းပြစ်ခတ်ခံရပြီးရနောက်၎င်းအားလူနာတင်ရင်နှင့်တင်ဆောင်သွားကောထိခိုက်မှုအခြေအနေကိုမသိရသေးကြောင်းအသင်းနှင့်နှီး
ပြီးတော့ရဲရီစစ်သားတွေအသင်းရုံးတွေကကြာရတယ်ပြီးတော့ရဲရီစစ်သားတွေအများကြီးရောက်လာတဲ့အောက်တိတ်တိစေတီတော်မဟုတ်ဦးထိတ်ကနေပိတ်ထားပြီးစစ်တဲ့တနက်ပြခံရသူကိုလူနာတင်ရင်နဲ့တဲသွားတယ်လို့ပြောကြခဲ့ပါတယ်အဲဒီလိုပဲတန်လင်းမျိုးနယ်မှာလည်းပြခံပြိုးပါတီကိုစားပြုလက်တော်ကိုယ်စားလှယ်လောင်းဖြစ်ခဲ့သူတန်လင်းမျိုးနယ်စီမံအုပ်ချုပ်ရေးအဖွဲ့ဝင်ဦးရဲ့နိုင်ရွှေမှာလည်းမိလာ
ဒီနေ့ကတော့ဒီနေ့ရှိတဲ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 ့ဒီနေ့
Lajare, Sabena Sine, Wimpy Dora, Tumimaga, Tugo Pepe, Munira, Dugare, De Dore Luga, Nune, Mayaka, Gonsilega, a young up behind your party, a Malani, Wimpy and Bure, Porigo Betain, Tele Matibime, Chipiro, Lujori Tapa, Winnie, and Yaji Jolari, Piro, Tanlin Tadako, Baby, Sidelo, Yajakiwari, Dabi, Tanep Yakamu, Pipore, Sabena Sine, Yenetin Sine Marshire, Gibisa Ban, Tanlin Bangway, Shishi, Gibisa EDM Sago, Tanep Yakamu, Pipoga, Lulet Yawari, Elo Yakamu, Pipobi, and all, Tanlin Tadako, Yai Bisoga, the same Muri, Pilo Kebi, Lampe Samu, Chay Mai, Pipoga, Lutiawari.